ကျတဲ့မောင်လာပြီနောက်တစ်မျိုးမှာမမမမအောင်မအောင်ခုလေဟိုကလေစီအုပ်ကွက်ကလေးပြပေးမို့မမစီဝါဆက်လိုဟာမျိုးတော့အထက်အုပ်ကွက်ကလေးနဲ့တားလာလေအဲ့အစ်စင်လေးဆိုလို့ရှင်ဘယ်လိုပြောအောင်လို့လှတယ်မိုက်ရပေါ့မမမအောင်ကြည့်မောင်ချစ်သူလိုမောင်ပြချစ်စီအောင်ရအောင်မကြမစီအိုမှာစီဝါဆက်ပုံစံမျိုးကွာအဲ့ဒါအောင်မှာအထက်မှာမောင်လို့အုပ်ကွက်နဲ့မမချစ်သူလေးစပယ်ရှယ်လာနော်ခြေသားအစက်မမဒီမလေးလုံးဝခြေစစ်စစ်အုပ်ကွက်ကမှဒီလိုလေးတယ်တွေ့ရလားအေးချစ်စီကောင်းတာဟောတွေ့ရလားအရင်လာတော့၃ခိုက်ကျော်ပါတယ်ဝါဆက်မမမမရေမောင်လာပြီမယန်းလေးမယန်းလေးဒါပါလေးလို့အဲဒါလေးကကြတော့ဟိုပါမောင်လို့နီအနီလေးတန်းတယ်အဲလှော့လိုက်တော့မမကြီးအထက်မှာအုပ်ကွက်နဲ့တွေ့ရလားအေးမမမောင်လာပြီနောက်တော့ချစ်သူလေးအဲဒါကကြတော့မယန်းလေးနဲ့နေပြီပြလေးနဲ့ဖောက်တော့စီးဟိုမှာအုပ်ကွက်နဲ့မောင်ချစ်သူလေးတွေ့ရလားအဲ၃ခိုက်ကျော်ပါတယ်ဝါဆက်တော့မမမောင်လာပြီချစ်သူမလေးဘေဘီလေးကတော့မောင်အရန်ကြိုက်တယ်ဒီဘေဘီပန်းလေးလှော့လိုက်တော့မမကြီးမောင်ချစ်သူတွေ့ရလားမမကြီးကာလာ300 300တစည်းအနှစ်ဆောင်တစည်းလောက်ပေးမယ်မဟုတ်ကြည့်သူလေးနှစ်ဆောင်တစည်းအချစ်စည်းလေးနဲ့ပေးမယ်နော်16,800ကာလာမရွေးကြီးချစ်တော်လေးအပြင်မှာပြန်ရောက်ရင် C1Z ထက်သူပို့ပြီးတော့ luxury ပို့ဆန်းတယ်အဲပို့မြင့်နေပါမမရဲ့တို့ရိုးရိုး C1Z ထက်နှစ်ဆောင်တရွဲကာလာမရွေးကြီးမမ16,800အခုကောက်ပေးရမှာနော်အိုက်စီလေးအချစ်စည်းလေးနဲ့ပေးရနော်မဟုတ်ကြည့်သူလေး16,000နဲ့မှ800ကျပ်နောက်ဆုံးဆိုတော့မြောက်ကြည့်လိုက်16,000နဲ့လိုချင်တဲ့မောင်ကကျတော့980,819ကိုမနက်10နာရီညနေ9နာရီအတွင်းမှာခြေသားဆက်စင်တော့ဖုံးဆက်ပြီး order တင်လို့ရတယ်လို့ခွန်ခွန်6998199ရဲ့ Viber မှာလည်းဆက်သွယ်မှာယူနိုင်ပါလေဒါအပြင်မောင်ရဲ့ Facebook page ဦးမောင်စစ် and cotton ဆိုတဲ့ page messenger မှာလည်းပဲဝယ်ယူအပ်ပြီးနိုင်ပါလေခင်ဗျာမမကြီး special လုံးဝလှချက်စီအုပ်ကွက်ပေါ့တွေ့ရတယ်သူအုပ်ကွက်ကလေးလူပေါ်တာတစ်ထည်လုံးပြည်ပဲချီဒါစစ်စစ်၃ခိုက်ကျော်ပါတယ်ဝါဆက်ချစ်တော်လေးအပြင်မှာပြန်ရောက်ရင်တစုံကိုအနည်းဆုံး3,000 ရှိတယ်မမေးမောင်လာပြီနောက်တစ်မျိုးမောင်ငါတို့တွေခေါ်လာတယ်အင်ကြီးစာအီရိုချီလုံချာနဲ့အီရိုချီနဲ့ဒိုယူဝါဆက်အပေါ်တို့အောက်တို့ပေါ့အဲကုန်းနံဘက်က R27 နဲ့ဗျာရွှေလဖိုင်းနေရောဒီဇိုင်းอ่ะကချင်စိန်တုံးကြီးစင်ဆိုလူတိုင်းကြိုက်တယ်အမျိုးသမီး95,000ကျော်ကြိုက်တယ်မမအဲ့တာအောင်မအောက်ကနေအမိတ်ကလေးပါသေးတယ်။အဲ့လေကိုနေကြတော့ R27 ဖြစ်တည်မှုလေးမောင်ချစ်သူလို့ပြရအောင်မယ်။မောင်ဘယ်ကြီးဘယ်မှမကြည့်နဲ့။မမရေ special လုံးဝခုတ်ချက်။လှောက်လိုက်တော့ကချင်စိန်တုံးကြီးကိုမအောက်ကအမိတ်နဲ့။မောင်ရေချစ်တော်လေးတွေ့ရလား။ဒီစင်မိုက်တယ်နော်ဘတ်တော့မှမယူဘူး။မမခစ်ကာလာရောပြောင်းလဲသွားပဲ။ကိုအင်ကြီးလေးကဘတ်တော့မှရိုးသွားဆိုမရှိသေးဘူး။မောင်လာပြီချစ်သူရေလှောက်လိုက်တဲ့ nuts ပြားလေးကော special ကိုမောင်ကြီးအရန်ကြ။မောင်ချစ်သူစိန်ကူးရင်ကြ။မင်းထမိန်လေးက nuts ပြားအနတ်ဘက်ကိုသွားတယ် nuts ပြားရင်းရင်းလေးနဲ့အင်ကြီးလေးကမင်းဒီအတုံးလေးကအယောင်လေးနဲ့စပယ်ရှယ်လာနော်မမကြီးမောင်လာပြီနောက်တော့အသားသခွားလေးကတင်အောင်ပါမယ်အမေဒါလေးဆိုမင်းကြလက်မထုံးမင်္ဂလာဆောင်တော်လို့လို့ရတယ်မမမောင်လာပြီနောက်တော့မှကက်ကီအောင်လေးဘိုးဆန်ဆန်လေးအာဂျန်နမဆန်ဆန်လေးနဲ့လှကျင်ဒါလေးကမိုက်တယ်အဲအဲ့လိုလိုမမကြီးမောင်လာပြီနောက်တော့မိုးပြကာလာလေးချီပြစီဝေတော့ဟမ်အေးအေးလေးနဲ့အာဒါအာလှကျင်တယ်ပေါ့မောင်လာပြီနောက်တော့မှပန်းမိတ်ကရေလမိုက်တယ်ဗျာမမကြီးလုံးဝမင်းကလေးကာလာလေးမောင်လာပြီနောက်တော့မှတနခါလူကြီးလူငယ်အရွယ်မရွေးအသားရောင်မရွေးမလူတိုင်းနဲ့လိုက်တဲ့ကာလာတနခါအောင်လေနော်မောင်လာပြီနောက်တော့မှဘေလာလေးနဲ့ခရမ်းသီးလေးနဲ့ရောထားတဲ့ကာလာလေးအမ်မောင်လာပြီနောက်တော့မှဒေါနာကာလာလေးမောင်ချစ်သူလို့ပြောပြလာရင်တော့မြန်စပက်ရှယ်လုံးဝလန်ထွက်သွားလိမ့်မယ်ဒီကာလာတာအမိုက်တယ်မောင်ကြီးဒေါနာကလည်းမိုက်ရနော်မင်းစိန်လုံးလေးကိုလန်ထွက်အောက်ကအမိတ်ကလေးနဲ့တွေ့ရလားမောင်လာပြီနောက်တော့မှဒါကလုံးဝစပက်ရှယ်ခစ်စားနေတော့ငပိအောင်အခုမောင်ပြနေအင်ဒိုချီသားဒိုယူဝမ်ဆက်အပေါ်တို့အောက်တို့နော်မမဒါလည်းငါတို့ပဲနော်မမဒါလည်းငါတို့နော်၃ခိုက်တထွာနော်မမမမေးကောင်းနံပါတ် R27 မှာကာလာ100အောင်ရှိတယ်ဗျ90 100ကြိုက်တော့ကာလာမျိုးချင်းမောင်ကြီးပေးခဲ့တဲ့လက်ကားစီ1800ချစ်တော်လေးပြင်မှာပြန်အောင်ဆက်ကုန်ရှိရမော်ရောက်လို့ရတယ်မမေးမမအီရိုချီသားဆိုချီချီသားပြတော့တော်ရုံမျိုးပါလူကြီးလူငယ်အားလုံးကြိုက်တယ်ထမိန်မဲချုံချုံဂျိတ်ပဲချုံချုံပတ်ပဲချုံချုံဆိုမိန်ကလေးတော့ဦးတည်ကုန်ပစ္စည်းဖြစ်တယ်မမနော်မမမောင်ချစ်သူတွေ့ရလားအဲလိုချင်တဲ့မောင်ချစ်သူ980ရှိရနော်နော်မနက်စနေညနေ9နာရီတော့ဖုန်းဆက်ပြီး order တင်လို့ရတယ်လို့ခွန်ခွန်6 998တင်ငန်းကရဘာမှဆက်သွယ်မှာလို့ရပါတယ်ဒါအပြင်မောင် Facebook page ဦးမောင်စင်ဟန် cotton ဆိုတဲ့ page messenger မှာလည်းဝယ်ယူအပ်ပေးနိုင်ပါတယ်မမကြီးဆက်သွယ်လို့ရမယ့်ဖုန်းနံပါတ်နဲ့ဆက်သွယ်ပြီးတော့ဝယ်ယူရမယ့်နေရာတွေမောင်တို့ကလိုက်ထဲမှာတစ်ခါပြောပါရစေချစ်တော်လေးအောက်ကကွန်မန့်မှာမောင်ကူပြောတဲ့ဖုန်းနံပါတ်မို့တခြားသောဖုန်းနံပါတ်တွေလာမရင်တော့မောင်ချစ်သူလေးအဲ့ဒါလူလိမ့်မှာမမနော်နော်အဲ့ဒါမောင်ချစ်သူမောင်တို့ခါပြောခဲ့တယ်ကဲမောင်ရဲ့ဦးမောင်စင်ဟန် cotton ဆိုတဲ့ Viber channel မှာနေ့စဉ်နဲ့အမြပုံလေးတွေနဲ့ဇင်းနှုံးလေးတွေကိုလည်းဝင်ရောက်လေ့လာဖို့မောင်ချစ်သူလေးကိုဖိတ်ခေါ်ပါရစေမမအားလုံးပဲတတမမမမမောင်လာပြီနောက်တစ်မျိုးမောင်ချစ်သူလေးမောင်မလေးဖို့ရကြိုက်တာပတ်စံပေးရတန်တဲ့ဝေးရ smart ဖြစ်တယ်မောင်ရေလမတွေခင်းခင်းနဲ့လိုင်ရောညီတွေမှုရှိတယ်ပေါ့မောင်ရဲ့ချစ်သူလေးကိုမောင်တိတ်ကြိုက်တဲ့မလေးဖို့ရဒီဇိုင်းလေးပြပြီးတော့မမပစ္စည်းကွေးလေးတွေ
အဲမောင်ချစ်တူလေးမောင်ဝါကြီးဘယ်သူမှမကြည့်နဲ့မမိုက်မလေးဘူး berry shish အသားတိုင်းနဲ့မောင်စီကမလေးဘူး quality ရမ်းကောင်းတယ်မမိုက်ထူထူလေးနဲ့အီအီလေးပေါ့အကြောင်းမကြောက်စေးမကြောက်အသီးမထောက်တစ်ထပ်ခံစရာမလိုဘူးမမအဲကြောင့်မောင်စုံနေတိုင်းနေမချုပ်တယ်မောင်ချစ်တူမောင်ကြီးမောင်မလေးဘူးနဲ့အခုဝတ်ထားတယ် KLD လေးအိုဝဆုံးပဲပတ်စံပေးရတန်လို့မမိုက် special ကိုရဗျာ PC ကိုလေးလှလိုက်တော့မမဒါဆိုဒီအစင်လေးဆိုဒါလူငယ်တအားကြိုက်တယ်ဘာတို့က brand စင်လေးကိုမှ तू မမိုက်မကြောက် PC ကိုလေးလှလိုက်တယ်အသားရောင်လေးဟုတ်တယ်လားမောင်လာပြီနောက်တော်မောင်ရဲ့တခွားကာလာလေးရေလေမိုက်တယ်ဗျာတခွားလေးတွေ့ရလားမောင်ချစ်သူလေးတွေ့ရလားမမအင်ကြီးစားချီပိုးလေးနော်မောင်သိကြတဲ့ချီပိုးလေးအောက်ကလုံကြီးကြမလေးပိုးမော် berry shish အသားတစိုက်ပါလေမောင်ချစ် special လောက်ချက်မမအသားတစိုက်ပါပြီးတော့တွေ့ရတယ် quality လေးအများမိုက်တယ်နော်မမ quality နဲ့ဈေးနှုန်းကတို့ရဲ့နောင်လာမဲ့၃နှစ်ကအနာဂတ်ဖြစ်တယ်ဘာလို့လဲတို့တွေအလုံးလုံးကြဆိုကိုယ့်ရဲ့ငွေရွေးနုပြူချင်းတွေကိုထည့်ပြီးလောအလုံးလုံးရတာအလကားမရဘူးနော်မနော်အဲ့တော့မမကံကလောက်ရင်နောင်လာမဲ့၃နှစ်မှာဘေးရင်မေးစရာမလိုဘူးမမတေးကြတယ်ပေးကြတယ်လေဘယ်နေရာရောက်မှာလဲဆိုတော့ကိုယ့်ကိုခံမှန်းလို့ရတယ်နော်မမေမောင်လာပြီနောက်တည်းနေပြီပြကာလာလေးရတောင်ပါမယ်မောင်လာပြီချစ်သူရဲ့ခဲပြားလေးလှလိုက်တာမောင်ကြီးရကြဒီအစင်းလေးဆိုမမေမောင်လာပြီနောက်တည်းပန်းစီကာလာလေးရတောင်ပါမယ်မမေလူငယ်အကြိုက်ပေါ့နော်မောင်လာပြီနောက်တည်းမမေဘေးဒါကာလာလေး special လုံးဝခေါ်နေရောမမ berry shish အသားတစိမ့်နဲ့ quality ရမ်းကောင်းတယ်မောင်ချစ်သူလေးတွေ့ရလားမောင်လာပြီနောက်တည်းမမေဒါလေးကဘာလေးဆိုနူစိမ့်ကာလာလေးရတောင်ပါမယ်မောင်လာပြီနောက်တည်းမမေဒါကမောင်ကြီးရကြိုက်တဲ့အနက်ပေါ့စမရှယ်လုံးဝကိုနေချင်အခုမောင်ပြနေတဲ့ PC ကွေးလေးမှာကာလာ100အောင်ရှိတယ်မမကြီးငားတဲ့100တဲ့ကြိုက်တဲ့လောက်ကာလာမျိုးချင်းမောင်ကြီးပေးခဲ့တဲ့လက်ကားစေးကမမကြီး10000နဲ့မှ850လိုချင်တဲ့မောင်ချစ်သူက980 800နဲ့မနက်10000ညနေ9000တို့မှာဖုန်းဆက်ပြီး order တင်လို့ရသူကိုကို6998တင်ငန်းငားရဲ့ဘိုင်ဘာမှာဆက်သွယ်မှာဦးနေပါလေမောင်ရဲ့ချစ်သူလေးမလေးဖို့ကြိုက်တဲ့ data မှာရော18800အထက်မှာရှိတယ်မမကြီးဟိုနေရာမှာရတယ်ဒီနေရာမှာရတယ်မဟုတ်ဘူးနော်မလေးဖို့ကလူငယ်တွေကြားမှာတအားကိုရှည်ပန်းစားတယ်။မောင်တို့လိုရွက်စီရွက်စီနက်စီနက်စီအရွယ်ဆိုတအားကြိုက်ဖို့။နော်မနော်။ဘောစပက်ရှယ်လုံးဝကုန်နေရော။ brand စင်တွေ။မောင်ချစ်သူလေးတွေ့ရလား။စပက်ရှယ်လာရနော်မ။ခွန်ခွန်ကြောက်998တင်ငန်းငားရဲ့ဘိုင်ဘာမှာဆက်သွယ်မယူနိုင်ပါတယ်မမကြီး။ဆက်သွယ်ဝယ်ယူရမယ့်နေရာတွေကိုမောင်ပြောတော့ပါတယ်။အောက်ကကွန်မန့်တွေမှာလာပြီးတော့တခြားသောဖုန်းနံပါတ်များဘိုင်ဘာနံပါတ်များလာမှတ်ပြီဆိုရင်ချစ်တော်လေးရေအဲ့ဒါလိန်တော့မယ်။နော်မောင်ချစ်သူလေးကြားရလား။အဲအားလုံးပဲတက်တာမမတို့။မောင်လာပြီချစ်သူရေမမကြီးဝါကြီးတမူ3မီတာဝမ်းဆက်ကလေးအသားလေးအစ်စင်ညညိုးလို့ဟိုမှာချစ်ဆရာကောင်းနေသူကအသားလေးဤရချစ်ဆရာကောင်းနေမောင်ချစ်သူလူမောင်အခုကုန်းနံပါတ်က T5 TL9 T5 T5 ကဒီဇိုင်းလေးနဲ့လေကာလာလေးကိုမောင်ကြီးပြတော့မယ်မောင်ချစ်သူလေးကမောင်ဘယ်ကြီးဘယ်သူမှမကြည့်နဲ့မမကြီးစပက်ရှယ်လုံးဝလှချက်အဲလေချစ်ဆရာလေးတွေ့ရလားမမအကောင်လေးကြီးရတော့အကောင်ကြီးကြီးလေးတွေ့ရလားအောက်မှာအမေကလေးတွေ့ရလားဟဲ့အဲ့လိုမျိုးမောင်ကြီးပြနေတာမှာ3မီတာ3ခိုက်ကျော်တယ်ဗျာအဲ့လိုပြောတာမောင်ချစ်သူတွေမကြအိုးလှချက်မမိုင်အင်ကြီးဘက်ကဒီဘက်မှာအကောင်လေးတွေသေးွားတယ်လားအမေကလေးကသေးွားတယ်လားလုံကြီးဘက်ကကြဒီဘက်လေးအကောင်ကြီးနဲ့အမေကြီးတွေ့ရလားမောင်ချစ်သူတွေတွေ့ရလားမမအထဲမှာအဲ့မူလေးတွေပါသေးသူကအဲဒီလိုမူလေးတွေတွေးကြောလေးကြီးနဲ့မောင်ချစ်သူတွေတွေ့ရလားအဲတွေးကြောတဲ့မလဲပတ်နေမင်းလေးပြရအင်းတွေအဲ T5 ရဲ့ကာလာလေးကြီးကြဆိုမမရင်းကြီးစိမ့်လေးကတည်အောင်ပါမယ်တနခါเออตะนคาลีเนี่ยเดียวมองลาบีนอกเดียวมะมายหล่อหลอกดอแค่นักเลยสเปเชียลล่ะมองยิย้ายใจดีอ้าลีโหมอใจดิอิอิลีมูอ้าลีอ่ะมองลาบีนอกเดียวมาออกขันตะคว้าลีอปวานี่นีสัญญูลีเนี่ยเอมองลาบีนอกเดียวมาจีปยายีเวดอเอโมปยาอนุลีมองลาบีนอกเดียวเบบี้คาลาลีเอเบบี้เอ็งกูเปลี่ยนเนาะเอเบบี้คาลาลีมองลาบีนอกเดียวมาขยันดีอ่ะโหมมาอปวานี่ปิรอเอเบบี้อนุลีผ่องดาหล่อหลอกดอมะมายเนาะမောင်လာပြီနောက်တော်မမကြီးအောက်ကပန်းတခွားလေးကိုအပေါ်ကနေချောကလက်ကာလာလေးနဲ့အခုမောင်ပြနေတဲ့ကုန်းနံပါတ် T5 မှာကာလာ100အောင်ရှိရဗျာမောင်ချစ်သူလေး90 100ကြိုက်တဲ့လောက်ကာလာမရွေးချေမောင်ကြီးပေးခဲ့တဲ့လက်ကားစီက12000နဲ့မှ100ချက်မောင်ချစ်စပက်ရှယ်ကိုတွေ့ရလားအကောင့်သေးမယ်အမိတ်သေးမယ်အင်ကြီးအကောင့်ကြီးမယ်အမိတ်ကြီးမယ်လုံကြီးဟုတ်ပြီနော်မမအဲ့တော့မှအထက်မိုလိုင်းလေးနေမောင်ရဲ့ချစ်သူလေးအပြင်မှာပြန်ရောက်တစုံကို2400ကျော်သွားပြီလိုချင်တဲ့မောင်ချစ်တို့988အနာတော့မနက်စနေညနေ9:00တိုမှာဖုန်းဆက်ပြီး order တိရောက်ခိုးခိုးချက်ခိုးခိုးရှစ်တင်ငန်းက994ချက်နဲ့0.6988အနာ9:00လောက်ပဲပဲဆက်သွယ်မှာလို့ရပါတယ်ဒါပြင်မော Facebook ပြီးဦးမောင်ဆင်ကော်တော်ဆိုတဲ့ page messenger မှာလည်းဝယ်ယူ update နေပါတယ်မမေး Viber channel လေးကိုလည်း join ထားဖို့မောင်ချစ်သူလေးမညာ update ပုံလေးတွေနဲ့ဈေးနှုန်းလေးတွေနဲ့တိတဲ့အခါကျတော့အခုမှစလုပ်ချင်တဲ့ညီမလေးတွေမမတွေရှိလို့ရှိရင်လေအဲ logo တွေမပါတဲ့ပုံလေးတွေတင်ပေးမယ်နော်မနော်တင်ထားပေးတယ်အဲ့တော့မောင်ချစ်သူလေးတွေအလုပ်လုပ်ရတာလွယ်ကူအဆင်ပြေချောမွေတာပေါ့ဈေးနှုန်းလေးလည်း update တိရတယ်ညာတိုင်းမောင်တို့ပုံလေးတွေတင်ပြီးတယ်မောင်ရဲ့ဥမောင်ဆင်အန်ကော်တွန်ဆိုတဲ့ Viber Channel လေးကိုလေ join ထားဖို့ဖိတ်ခေါ်ပေးရသည်မမ